နောက်နိုင်ငံမျိုးကြီးတွေမှာလူတချို့ကဒီပိုင်ဆိုင်မှုနည်းနည်းနဲ့လူတကိုယ်စားတိုက်ခန်းခြင်းလေးတွေကိုရွေးချယ်ပြီးတော့ခေတ်သစ်လူနေမှုပုံစံအဖြစ်ပြောင်းလဲနေထိုင်လာကြပါတယ်။အာရှနိုင်ငံတွေမှာတော့ဒီလိုတမင်အခန်းခြင်းလေးတွေမှာနေထိုင်မှုရွေးချယ်တဲ့အစဉ်လောင်းတိတ်မရှိသေးပါဘူး။ဒါပေမဲ့လည်းအင်ကန်းငှားကဈေးသိပ်ကြီးတဲ့ဟောင်ကောင်မှာတော့တိုက်ခန်းတွေတဖြည်းဖြည်းကျင်းတဲ့ကျင်းလာတာကြောင့်လူတွေရဲ့နေထိုင်မှုပုံစံတွေလည်းမဖြစ်မနေလိုက်ပြောင်းလဲလာပါတယ်။ Fake Laptops ရဲ့သတင်းကိုဦးသိန်းထိုင်ဦးကတင်ပြပေးပါလိမ့်မယ်ခင်ဗျာ။ဟောင်ကောင်ကျောင်းအလယ်မှာရှိတဲ့ဒီတိုက်ခန်းကလုပ်ငန်းခွင်တွေရပညာတတ်လူငယ်တွေအတွက်အသင့်တော်ဆုံးလို့သတ်မှတ်နိုင်မဲ့တိုက်ခန်းမှာကုဗမီတာ18မီတာပဲရှိပါတယ်။ဒါပေမဲ့လည်းဒီတိုက်ခန်းမှာနေတဲ့ဒေါ်နီချန်ကတော့သူ့အတွက်တော့သင့်တော်တယ်လို့မမြင်ပါဘူး။ Come on back to this ဒုက္ခပါပဲ။ငါဒီမိကျစ်ပုံနဲ့ပြန်ဝင်ရတော့မယ်ဆိုတဲ့ခံစားမှုမျိုးပေါ်လာပါတယ်။အဲ့ချိန်အပါဝင်10နာရီ17နာရီလောက်ဒီမှာနေရအောင်မယ်။ပြန်အိတ်တဲ့အခါတိုင်းကြောင်တကောင်တစ်တာဘူးလေးတွေပြန်ဝင်ရတယ်လို့မျိုးခံစားမိပါတယ်။အခန်းငါးကဒေါ်လာ1300သူရတဲ့လစာရဲ့သုံးပုံတစ်ပုံရှိပါလေရေပုံရအားဖြင့်တော့ဟောင်ကောင်တိုက်ခန်းတွေဟာပိုကျဉ်းလာသလိုဈေးလဲပိုကြီးလာပါလေလူတွေကအခန်းချင်းလေးတွေကိုနီးပညာသစ်တွေနဲ့ပြောင်းလဲကြပါလေအန်တီနိုက်နဲ့စတီးကတော့အိတ်ခန်းတစ်ခန်းပါ 28.8 မီတာကျဲတဲ့အခန်းလေးကိုဝယ်ခဲ့သူတွေပါအခန်းထဲမှာကျွန်တော်အကြိုက်ဆုံးကရုပ်ရှင်ကိုရှိပြီးအတန်စနစ်ကို on demand စနစ်နဲ့ surround sound ဆင်ထားသလိုထိုင်ဖို့ခုံတွေကိုနှစ်ထပ်တက်ထားတာပါကျွန်တော်အမျိုးသမီးအတွက်တော့မိဖို့ကြောင့်ကိုအကြိုက်ဆုံးဖြစ်ပါလိမ့်မယ်နောက်ရေချိုးကံမှာစိတ်ရင်း TV ကြည့်နိုင်တာကိုကြိုက်ပါတယ်ဘီသူကပညာရှင်ယန်နစ်ကန်နဲ့ဒက်ရက်လူတို့ကတော့အိမ်တော်ပရိဘောဂတွေကိုလူသလူပြောင်းရွှေ့လို့ရတဲ့အခန်းအဖြစ်ဒီဇိုင်းထွင်ထားပါတယ်နိုင်ငံကစာအုပ်စင်တွေဆိုပေမဲ့ရွှေ့လိုက်ရင်အများနဲ့နေနိုင်တွေ့နိုင်တဲ့နေရာဖြစ်သွားသလိုအိမ်ခန်းကိုတက်တဲ့လေကားအောက်ကတော့ပစ္စည်းတွေသိမ်းနဲ့ box တွေဖြစ်နေပါတယ်သမင်းစပွဲကိုလည်းနိုင်ရမှာပြန်ခောက်ထားလို့ရအောင်လှုပ်ထားတာပါ My favorite feature of this flat is the ဒီခန်းထဲမှာကျွန်တော်အကြိုက်ဆုံးကစောင်းစင်တွေကိုရွှေ့ပြီးဖွင့်လိုက်လို့ရလိုက်တာပါစောင်းစင်တွေကိုဖယ်လိုက်တာနဲ့အခန်းကျယ်တစ်ခုဖန်တီးလိုက်လို့ရနေပါတယ်ဒီနှစ်ထဲမှာတွင်ဟောင်ကောင်မှာစောင်းမဲ့တိုက်ခန်း 18,000 တဲက 30 ရာခိုင်နှုန်းဟာပုံမှန်ခန်းတွေတဲ့ကုဗဗီ 30 ပိုချင်းမှလိမ့်မယ်ဒီလိုအခန်းချင်းတွေလာမယ့်နှစ်မှာ53ရာခိုင်နှုန်းပိုများလာမယ်လို့မျှော်လင့်ရကြပါခင်ဗျာ